မဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကလက်ရှိဘောလုံးလောကရဲ့ Superstar တယောက်ဖြစ်တဲ့ Cristiano Ronaldo ရဲ့အကြောင်းပါဒီကတော့ Coppa Italia ဖလားဘောလုံးပွဲမှာ Juventus ရှုံးသွားတဲ့အချိန်ကစားပြီးတော့သူ့ဘော်ကို PR တွေရောက်လာတယ်အချိန်မှာသူ့ရဲ့အနာဂတ်မရေရာဘူးလားဘာကြောင့်ဖြစ်လဲသူ့ဘော်ကို blame လုပ်တဲ့လူတွေအများကြီးဒါပေမဲ့အခုကျွန်တော်ဒီနေ့တင်ဆက်ပေးမှာကJuventus ရဲ့သဘောထားပါဘယ်လိုလဲဆိုတော့ Juventus ကအခုလက်ရှိမှာ Maurizio Sarri ကိုခန့်ထားတယ် Ronaldo လည်းရှိတယ်အသင်းကိုအကောင်းဆုံးမောင်းနေနိုင်မယ်လို့သူတို့ညွှန်မှန်းထားပေမဲ့ဒီနေ့ရာသီ Coppa Italia Champion နဲ့ Serie A တို့ကန်တဲ့ Champion ကန်တဲ့ Italy Super ဖလားမှာ Lazio ကိုရှုံးထားတယ်အခု Coppa Italia ဖလားမှာပါနောက်ထပ် Napoli ကိုပါထပ်ရှုံးတဲ့အခါမှာ Sarri ဘော်ကိုသူတို့နည်းနည်းလေး suspect ဖြစ်နေတယ်ဆိုတော့ Sarri နဲ့ Ronaldo ကြားမှာဘယ်သူကို Juventus ရွေးမလဲဆိုတော့လက်ရှိမှာ Sarri ball လို့နာမည်ကြီးနေတဲ့အဲဒီ Sarri ရဲ့ကစားကွက်ကိုကျွန်တော်တို့ Chelsea မှာတွေကတွေးပြီးသားပါဒါပေမဲ့ Sarri ရဲ့နီးဗျူဟာတွေကို Coppa Italia ပွဲစဉ်မှာရှုံးခဲ့တဲ့ Ronaldo ကဝေဖန်ခဲ့သလိုစိတ်ပြတ်နေတယ်ဒီချိန်ထဲမှာပဲ Sarri ကိုယ်တိုင်ကလည်း Paulo Dybala တို့ Douglas Costa တို့လောက်တော့ခြေစမ်းအဆင့်တန်းလောက်တော့မရနိုင်တဲ့သူ့ကိုဝေဖန်မှုပြုလုပ်ထားတယ်ဒီနေရာမှာ Juventus ရဲ့တိုက်စစ်မှုဟောင်းတွေပြကြတဲ့ Luca Toni တို့တခြားကစားမဟောင်းတွေတော်တော်များများကRonaldo ရဲ့ performance ကိုလုံးဝကိုဝေဖန်ထားတယ်သူတို့အီတလီရဲ့နာမည်ကျော်လာ Dello Sport ကဒီအားကစား editor တွေ media တွေအပြင်ဘောလုံးမဟောင်းတွေအားလုံးက Ronaldo ဟာ lockdown ကာလမတိုင်ခင်တည်းက Juventus မှာခြေစွမ်းတော်တော်လေးကိုကြာနေတယ်မကောင်းဘူးပေါ့ဗျာ lockdown ပြီးတဲ့အချိန် AC Milan နဲ့ကန်တဲ့ Coppa Italia semi final ပထမအကျိုးမှာလည်းခြေစွမ်းပျောက်နေတယ်ဒါအပြင် penalty လည်းလွဲတယ်ဒါအပြင်ဘောလုံးပွဲအဆင့်မှာလည်းခြေစွမ်းပျောက်နေတယ်ဗျာဘောလုံးကွင်းထဲမှာတော်တော်ကိုခြေစွမ်းညံ့တဲ့ကစားမတယောက်ဆိုပြီးသူတို့ကပြင်းပြင်းထန်ထန်ဝေဖန်ထားတယ်ဆိုတော့ဒီနေရာမှာပြောချင်တာက Juventus အနေနဲ့ဘယ်သူနေရာမှာရက်တည်မှာလဲ Ronaldo ကတော့ Sarri ရဲ့ view ဟာတွေကိုစိတ်ပြတ်နေတယ်သူနဲ့ Paulo Dybala ကြားမှာကစားနိုင်တဲ့နီး view ဟာတွေကိုချမနိုင်တဲ့အပေါ်သူစိတ်ညက်နေတယ် Sarri ကိုယ်တိုင်ဝန်ခံထားတဲ့ Ronaldo နဲ့ Dybala တို့တွေ့ကစားဖို့အတွက်သူ့အတွက်အရန်ခက်ခဲတယ်သူတို့နှစ်ယောက်ကိုအံဝင်နိုင်မဲ့ကစားကွက်မျိုးသူ့နေရာမှာရှာရခတ်တယ်လို့ပြောထားတယ်ဒါပေမဲ့ခတ်တာက Juventus ရဲ့ဆုံးဖြတ်ချက်ကိုပဲမူတည်တယ် Ronaldo ကိုယ်တိုင်ကအခုလောလောဆယ်မှာသတင်းတွေထွက်နေတဲ့အသင်းကပြောင်းမယ်မပြောင်းဘူးပေါ့ကျွန်တော်ပြောလို့ပေါ့အစောပိုင်းတုန်းကကျွန်တော်ဗီဒီယိုတစ်ခုလုပ်ထားတယ်အဲတုန်းကတော့ Paris Saint-Germain တို့ Real Madrid တို့ Manchester United လို့နဲ့ပဲသတင်းထွက်ပေမဲ့နောက်ဆုံး Chelsea လို့အသင်းနဲ့သတင်းထွက်နေလို့ Ronaldo ရဲ့အသင်းပေါ်ဟောင်းနာနီကိုယ်တိုင်က Major League ကိုလာကစားမယ် Ronaldo လာကစားလိမ့်မယ်လို့တော့မှပြောထားတယ်ဆိုတော့ဒိုလောဖြစ်နေတဲ့ Ronaldo ရဲ့အနာဂတ်ကို Juventus ကဘယ်လိုဆက်တင်လုပ်မလဲဒီနေရာမှာစဉ်းစားစရာက Juventus ဟာလက်ရှိမှာဘယ်တော့အခါမှသူတို့ decision ခက်ပြင်းပြင်းချလေးရှာတာမရှိဘူးအမြဲတမ်းညှိနိုင်လုပ်တယ်ဆိုတော့ Sarri ကိုသူတို့တိတ်ကြိုက်လုံးလို့ခံထားတဲ့အခါမှာ Sarri အနေနဲ့ club သင်းကိုတောင်းဆိုထားတဲ့တပိုင်းရှိတယ်ဒါကဘာလဲဆိုသူ့ကိုကွင်းလယ်ကစားမ Jorginho ကိုခေါ်ပေးပါJorginho ကိုခေါ်ပြီးပါသူ့ရဲ့ကစားကွက်မှာ Jorginho ကအရေးပါမဲ့သူကပြောပေမဲ့ Juventus ကနွေရာသီမှာမခေါ်နိုင်ခဲ့ဘူးဒါကြောင့်စာစီကအခုချိန်ထိစောင်းရည်မှာလဲ Jorginho ဖြစ်နေတယ်ဒါကြောင့်လဲဆိုသူတို့ Napoli မှာလက်တွဲခဲ့ဘူးတယ်အဲဒီတော့ကဆို Serie A ရဲ့အကောင်းဆုံးနီးပြဆုတောင်သူရခဲ့ဘူးတယ်ချိန်ထဲမှာ Chelsea ကိုရောက်တဲ့အခါမှာသူပြန်သုံးတယ် Chelsea မှာသူ့လက်ထက်မှာသူခြေစွမ်းပြရင်လည်းမှာ Europa League ရခဲ့တဲ့အချိန်တွေပေါ့ဒီလိုအခြေအနေတွေကြားထဲမှာJorginho ကိုမခေါ်နိုင်တော့သူနည်းနည်းလေးစိတ်ပြတ်နေချိန်မှာသူ့ရှင်မှာကွင်းလယ်မှာ Adrian Rabiot တို့ဒီ Aaron Ramsey ရှိတယ် Bentancur ရှိတယ်ပြီးရင်Khedira ရှိတယ်ကစားမတွေအများကြီးပဲ Matuidi ဆိုဖျားနေတို့ကစားမ6ယောက်လောက်ရှိတယ်စန်တာဒီကွင်းလယ်မှာပဲကစားတဲ့ကစားမတောင်ပန်တွေထည့်မတွက်ထားအောင်တော့ဒီလိုချိန်မှာ Sarri နဲ့သူ့အနေနဲ့အကောင်းဆုံးကွင်းလယ်ကိုသူရှာဖွေမနိုင်သေးဘူးဒါဟာ Sarri ဘက်က Juventus ပြန်စဉ်းစားနိုင်တဲ့အချက် Sarri လက်ထက်မှာ Juventus ရဲ့ခြေစွမ်းဟာတော်တော်ကိုဆူဆူဝါးဝါဖြစ်နေတာပါအထူးသဖြင့်တာမန်အသင်းငယ်တွေတောင်မှသူတို့ struggle ဖြစ်နေတယ် Serie A မှာဆိုရင်Lazio တို့ Atalanta တို့နဲ့ကစားလို့ရှိရင် Juventus ကနိုင်သွားမယ်သူတို့ဘယ်တော့မှကစားကွက်မရှင်နိုင်ဘူးအဲ့လောက်ထိကိုဖြစ်နေတာဆိုတော့ Sarri ရဲ့နီးဗျူဟာနဲ့ကစားပုံကို Juventus ဘက်က suspect ဖြစ်တဲ့အခါမှာသူ့ရဲ့အဲ့အပိုင်းကိုသူတို့သတိထားမိလာတယ်ချိန်ထဲမှာပဲ Ronaldo ရဲ့နီးဗျူဟာပိုင်းနဲ့ပတ်သက်ပြီး Ronaldo က Sarri ရဲ့နီးဗျူဟာတွေကိုဝေဖန်ထားတဲ့အတွက်ကျွန်တော်ဟာထိပ်တန်းအဆင့်ရှိတဲ့ club တွေအားလုံး Portugal ရော United ရောReal Madrid တို့အသင်းတွေမှာစင်စက်မပြတ်ကစားနိုင်ခဲ့တဲ့ကစားမမျိုးဖြစ်ပေမဲ့ဒီအချိန်ကျမှသူ struggle ဖြစ်နေတာကိုသူပြောပြထားတယ်ဒီတစ်ချက်နဲ့တင်Ronaldo ဟာ Sarri ရဲ့နီးဗျူဟာကိုသူမကြိုက်ဘူးပြောအဲ့အချိန်မှာ Ronaldo ရဲ့အမဖြစ်သူကသူ့မောင်ပေါ်ဝေဖန်ထားသူအားလုံးကိုပြန်လဲတုံ့ပြန်တဲ့အပြင်ဒီလောက်ဆုတ်ပြတ်တတ်နေတဲ့ကစားကွက်ကြားထဲမှာငါမောင်ကဒီတက်ဘာပိုလို့ပြနိုင်ရမှာလဲဆိုတဲ့အကြောင်းပေါ့ငါမောင်နေနဲ့ဘာပြဿနာပဲဖြစ်ဖြစ်ခေါင်းမို့ထားပါရင်မို့ထားပါဆိုပြီးသူကတော့အားပေးထားတယ်ဒါပေမဲ့ Juventus ကအခုစဉ်းစားနေတာက35နှစ်အရွယ်ရှိတဲ့ Cristiano Ronaldo ကိုရောင်းချဖို့စဉ်းစားနေပြီလား
ဒါမှမဟုတ်ရှင် Ronaldo ပဲထားပြီးတော့ Sarri ကိုထုတ်ပြီးတော့သူ့နေရာမှာအရင်နီးပြဟောင်း Max Allegri ပဲဖြစ်ဖြစ် Mauricio Pochettino ပဲဖြစ်ဖြစ်ဒီလိုနီးပြတွေနဲ့အစားထိုးမှာလားဒါကို Juventus ကဝေခွဲမရဖြစ်နေတယ်သူတို့စဉ်းစားနေတာက financially ရပြောရင် Ronaldo ကို keep ထိုင်သူတို့ကဝင်ငွေပိုတိုးမယ် Ronaldo ကြောင့်ပဲသူတို့ပိုရမယ်ဒါပေမဲ့ Ronaldo ကိုတစ်နှစ်ပေါင်တန်း20တန်း30ကြားပေးနေရတဲ့သူ့ကို Juventus နဲ့အဲ့ဒီလာစာတွေကိုကတ်ပြီးတော့လာစာတွေကိုထိန်းထားနိုင်ပြီး Ronaldo ကိုဈေးကောင်းနဲ့ပြန်ရောင်းလာ Chelsea ဆိုရင်ပေါင်တန်း120နဲ့တောင်ပြန်ခေါ်မယ်ဆိုပြီး Britain Media အချို့မှာဖော်ပြထားတော့တကယ်လို့များသူတို့ခေါ်ခဲ့တော့ကလွန်ခဲ့တဲ့2နှစ်ကပေါင်တန်း100နဲ့ခေါ်ခဲ့လို့ရှိရင်အခုချိန်ပြန်ရောက်တော့တန်း20မြတ်အောင်မယ်ဆိုတဲ့ပြောတဲ့ပုံစံသဘောတရားပေါ့ Ronaldo ဟာကာလာတန်ကြီးရပေါင်တန်း60လောက်ရှိပေမဲ့သူ့ရဲ့ image နဲ့ပုံရိပ်ကစားမစွမ်းဆောင်ရည်တွေကြောင့်အနည်းဆုံးပေါင်တန်း120သူတို့တတ်မှတ်ထားတဲ့ကြီးတိုင်းထွက်အောင်ပါပဲဆိုတော့ Chelsea ကရောဝင်ပါလား Chelsea နဲ့တော့တောင်းလျှောက်သတင်းတွေထွက်နေတယ် Chelsea ပြည်သက်တွေတော့များများကတော့အသက်ကြီးပြီးမကြိုက်ဘူးလို့ပြောထားတယ် Manchester United ပြည်သက်တချို့ကလည်း Ronaldo ကိုပြန်လိုချင်တဲ့ Real Madrid ပြည်သက်တွေကလည်း welcome ပါလို့ပြောနေတယ် Paris Saint-Germain ကလည်း Ronaldo ကိုရရင်ဘာမှမဆိုလုပ်မယ်ဆိုတဲ့သဘောဒါက Juventus နဲ့ဈေးကောင်းရနိုင်မယ်ဆိုတဲ့အချက်ကိုသူတို့သိထားတဲ့အတွက်ကြောင့်သူတို့ဝယ်တော့ကတန်း80ကနေတန်း100ကနေ120လောက်ပြန်ရပြီးနှစ်နှစ်လဲသုံးလိုက်ရမယ်ဆိုရင်သူတို့အနေနဲ့လဲ financially ရ Ronaldo ကြောင့်သူတို့တက်လာခဲ့တဲ့ image တွေသူတို့တက်လာခဲ့တဲ့အရာတွေကသူတို့ဆက်ပြီးရှိနေဦးမယ့်အနေထားကြောင့် Ronaldo ကိုတစ်ဖက်ကစဉ်းစားတာကရောင်းမယ်ဒါမှမဟုတ် Ronaldo ကို club ရဲ့ plan ရစာချုပ်တစ်ချုပ်ဆိုပြီးထားပြီးတော့မှ Sarri ရဲ့အနေထားကိုစောင့်ကြည့်ပြီးတော့မှရာသီကုန်မှာစီးရီအများမရခဲ့ရင် Sarri ကိုထုတ်မလားဒီနှစ်ချက်ကို Juventus ကစဉ်းစားနေတယ်ဒါဟာ Ronaldo ကိုယ်တိုင်ကတော့ Sarri ရဲ့နီးဗျူဟာတွေကိုစိတ်ပြတ်နေတဲ့အတွက်ကြောင့်လုံးဝကိုပြောနေပြီ Paulo Dybala နဲ့ Ronaldo ကိုကောင်းကောင်းမတွဲနိုင်တဲ့အချက်ကပဲ Ronaldo ကိုထုတ်ဖို့စဉ်းစားမှာလား Sarri ကိုထုတ်ဖို့စဉ်းစားမှာလားဆိုတော့ Juventus ကဆုံးဖြတ်ရမယ်ဆိုတော့ Never ပါဝင် Juventus အသင်းတာဝန်ရှိသူတွေဘုတ်ဖွဲ့တွေအားလုံးကဒီ Sarri နဲ့ Ronaldo ဖြစ်ရဲ့အကူသူတို့စပြီးတော့ပြန်ပြီးစဉ်းစားနေတယ်သုံးသပ်နေတယ်ဘယ်လိုအခြေအနေထွက်လာမလဲနောက်ဆုံးကုန်ပြောရင်များရာသီကုန်မှာအောင်ပွဲတွေပေါ်မူတည်ပြီးအောင်ပွဲခံတဲ့ okay တဲ့ဆိုရင်သူတို့ဆက်ထားကောင်းထားနိုင်မယ်တကယ်လို့များ Champions League မှာလည်းအခြေအနေမကောင်းခဲ့မယ် Serie A မှာလည်းအခြေအနေမကောင်းဘူးဆိုရင်တော့ Sarri ကိုထုတ်သွားနိုင်ပြီ Ronaldo ကို keep ထားနိုင်တယ်တကယ်လို့ Sarri ကသာအောင်မြင်အောင်ဆွမ်းဆောင်နိုင်ခဲ့လို့ရှိရင် Ronaldo ကမနေချင်ဘူးဆိုရင် Ronaldo ကိုဈေးကောင်းနဲ့ပြန်ထုတ်နိုင်တယ်ဒါဟာ Juventus စဉ်းစားလာနေတဲ့အကြောင်းအရာပေါ့ဆိုတော့ဒါကနမဲကျော် superstar ဘောလုံးသမား Cristiano Ronaldo ကိုစိတ်ဝင်စားတဲ့ club တွေသူသွားနိုင်ပွဲရှိတဲ့အကြောင်းတွေအပြင်လက်ရှိ Juventus ရဲ့အတွင်းပြဿနာတွေနဲ့အကြောင်းတွေကိုတင်ဆက်ပေးတာပါလက်ရှိမှာ Sarri နေနဲ့ Adrian Rabiot ကိုလည်းကောင်းကောင်းမသုံးနိုင်ဘူး Aaron Ramsey ရဲ့အကောင်းဆုံးပုံစံတော့သူမထုတ်နိုင်ဘူးသူဟာ Jorginho ကိုလိုချင်တယ် Jorginho ကိုမရရင်အာထောကိုခေါ်ပေးပါဆိုတဲ့ဒီ Barcelona ရဲ့ကစားမကိုတောင်းဆိုနေတာကလွဲရင်သူ့အနေနဲ့ကွင်းလယ်ကိုကောင်းကောင်းတီးမဆောင်နိုင်သေးတာဟာသူ့ရဲ့အမှားဖြစ်နိုင်တယ်ဒါကြောင့်ဒီလိုအမှားမျိုးတွေကိုဖြစ်နေတဲ့ Sarri ကိုပဲ Juventus က decision ချပြီးထုတ်သွားမလားဆိုတာကတော့စောင့်ကြည့်ရမယ်ဆိုတော့ Ronaldo နဲ့ Sarri ရဲ့ဂျာကဆုံးဖြတ်ချက်ကို Juventus ကဘယ်လိုဆုံးဖြတ်မှာလဲဆိုတဲ့အကြောင်းကိုဒီကနေ့တင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုပါတယ်ပြည်သက်တွေနဲ့လည်းဘယ်လိုမျိုးမြင်ကြလဲ Sarri ကိုပဲထုတ်တင်လား Ronaldo ကိုပဲရောင်းတင်လားဆိုတာကို comment မှာဝင်ရောက်မှတ်ချက်ပေးပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်နေတော့